တကယ်တကယ်ကိုပါကျွန်တော်တရေကားနဲ့စုရတာတကယ်ဝမ်းသာပါနောက်ထပ်တရေကားလည်းအများကြီးရိုက်ချင်သွား2023ခုနှစ်အတွက်အကောင်းဆုံးဆန္ဒစုယုံမင်းလူဆရာမကျွန်တော်ဇက်ရှိပြအောင်ဖော်ကျူရေးသားသွားနိုင်ခဲ့ပါလေခရိုင်မဇရဲ့အထွတ်ထိပ်ကိုဖော်ကျူတဲ့နေရာမှာအတိတ်ကာလနဲ့ပြစ်စုံပန်းကာလကြာကြာနာနာထိထိမိမိဆက်ဆက်ရေးသားနိုင်ခဲ့တဲ့အတွက်ဆရာမဇက်ကားရဲ့ခရိုင်မဇလှပကြည့်ပြီးလို့ပြိတဲ့ရေကိုဆွေးပြီးစီးခဲ့ပါလေဝမ်းသာပါတယ်တကယ်ဝမ်းသာပါတယ်ကျွန်တော်ကိုအကယ်ဒမီရုပ်ထုနဲ့မြင်ကျင်ရတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျွန်တော်အရင်ချစ်တယ်လို့ပြောချင်ပါတယ်ဟုတ်လားအနည်းငယ်တော့ဘယ်လောက်မှာလဲကျွန်တော်အဲ့လိုနစ်နေပါတယ်မမှတ်ထားဘူးကျွန်တော်ကားကြီးနေနေဆိုရင်တော့ကျွန်တော်ခုနှစ်ကားလောက်ရှိတယ်ပြပေးကိုဒီညတော်တော်တတိရပါတယ်အခု February 9ရက်နေ့ဆိုရင်ပြပေးစောင်းနာတစ်နှစ်ပြည်ပါတယ်အခုမြင်သွားတော့ဘောနော်အားလေးတခုတော့ It's hard ဘာလို့ကဲပြစ်စနဲ့ပြစ်ချင်ခဲ့လို့လဲ။ကဲပြရရချင်လို့ပြောခဲ့ရကြားရတယ်ရှိတယ်မဟုတ်ဖြစ်ရှင်။အဲ့လိုတော့မပြောပါဘူးပဲ။ဖေဖေလည်းကျွန်တော်မြင်ချင်ခဲ့မှာပေါ့လေ။ဒါပေမဲ့ तू အဲ့ဒါတခုတော့မမြင်သွားရဘူးပေါ့။အဲဝမ်းသာပါလား။ကျွန်တော်တရေကားတကားကိုအကောင်းဆုံးဆန်ညောစုချီးမြှင့်ခံရတာကျွန်တော်တကယ်ဝမ်းသာပါလား။ဟုတ်ပါတော့ကျွန်တော်အများကြီးနားလိုက်တာ။နားလိုက်တာလားဆိုတာကျွန်တော်စပြီးတော့ဖန်တီးခဲ့တော့ငါတစ်ချိန်ဒီကားနဲ့အကယ်ဒမီရအောင်လုပ်မယ်ဆိုတဲ့အားမျိုးတော့မဟုတ်ကျွန်တော်ပရိသတ်အတွက်အစ်တစ်ခုဖြစ်ချင်တယ်ဖြစ်စေချင်တယ်အဲ့ဒါကျွန်တော်ကြိုးစားခဲ့အခုဒီနေ့ညမှာအဲ့ဒီအကျိုးကျေးဇူးလေးပြန်ရတာတကယ်ကိုပါကျွန်တော်တရေကားနဲ့စုရတာတကယ်ဝမ်းသာပါနောက်ထပ်တရေကားလည်းအများကြီးရိုက်ချင်သွားတယ်အကုန်လုံးကြိုးစားထားလို့လည်းကားကောင်းတကားအဖြစ်နဲ့ပရိသတ်စီရောက်ခဲ့တာပေါ့လားဆိုတော့အကုန်လုံးသူ့နေရာနဲ့အကုန်ကြိုးစားပြန်ရတာလို့ပြောဝမ်းသာပါတယ်တကယ်ဝမ်းသာပါတယ်ကျွန်တော်ကိုအကယ်ဒမီရုပ်ထုနဲ့မြင်ကျင်ရတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျွန်တော်အရင်ချစ်တယ်လို့ပြောချင်ပါတယ်။ဟုတ်လားအနည်းငယ်တော့ဘယ်လောက်မှာလဲ။ကျွန်တော်အဲ့လိုနစ်နေပါတယ်မမှတ်ထားဘူးကျွန်တော်ကားကြီးနေနေဆိုရင်တော့ကျွန်တော်ခုနှစ်ကားလောက်ရှိတယ်။အခြေခံကြဆောင်ဖြစ်တဲ့ဇနောစုကိုဒီနေ့ခံရတဲ့အတွက်ကျွန်တော်တကယ်ဝမ်းသာပါတယ်။ကျွန်တော်ကိုဒီ2023ခုနှစ်မြန်မာရုပ်ရှင်တွေ့တဲ့သူချင်းမြေဘွေပဲဖြစ်မြောက်အောင်စီစဉ်ဆောင်ရွက်ပေးကြတဲ့နိုင်ငံတော်ကြီးပြည်များအားလုံးကျေးဇူးတင်ပါတယ်ဒီဇာကားကိုပထမဆုံးယုံတင်တဲ့နေ့ကဂုံပြုတ်တက်ရောက်ချီးမြှင့်ကြည့်ရှုပေးခဲ့တဲ့ညီမကြီးဝင်ကြီးကျွန်တော်ကျေးဇူးများတင်ပါတယ်ခင်ဗျာပြီးတော့ကျွန်တော်တို့ဒီမှာနိုင်ငံရှင်စီဦးမထာကြီးနဲ့တကွာဒီမှာရုပ်ရှင်လုပ်ငန်းတင်ပြရဆရာသိန်းနိုင်ညောင်းဒီမှာရုပ်ရှင်ပြုစုတဲ့ချီးမြှင့်ရေးအဖွဲ့ဖွဲ့ဝင်များအားလုံးတယောက်ချင်းစီတိုင်းကိုကျွန်တော်လေစားစွာကျေးဇူးတင်ပါတယ်ပြီးတော့ဒီဇာကားကိုကျွန်တော်ယုံကြည်စွာနဲ့ထုတ်လို့ရကူပေးခဲ့တဲ့ဆန္ဒပူတွဲထုတ်လို့သူကိုဝင်းကြီးကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ဇန်ညိုရေးဆရာဖြစ်အောင်ဇန်ညိုရေးတဲ့တရားဖြစ်အောင်လုပ်ပေးခဲ့တဲ့ဆရာဦးညိုမင်းရှင်လူဖြစ်နောက်ဒီနေ့ဒီ VR နဲ့ပြီးတော့ထိုင်ရှိနေမယ်ကျွန်တော်မမေ့ကျွန်တော်ကျေးဇူးများရတယ်ပါတယ်ပြီးတော့ကျွန်တော်ရေးခဲ့တဲ့ဇန်ယုံကိုအကောင်းဆုံးစူးစမ်းပြီးတော့တရားဆောင်ပေးခဲ့ကြတယ်ကျွန်တော်ရဲ့ teacher team တရားဆောင်များ prep writer များ set prep များအားလုံးတရားချင်းစီတရားချင်းစီတိုင်းကိုလည်းတကယ်ကျေးဇူးတင်ပါတယ်ပြီးတော့လီဇာကားကိုယုံတင်ပြသပေးခဲ့တဲ့ရုပ်ရှင်ယုံကြီးများအားလုံးမင်္ဂလာရုပ်ရှင်ယုံကုမ္ပဏီ JCGB ကုမ္ပဏီရုပ်ရှင်ယုံကြီးများအားလုံးမြန်မာနိုင်ငံရဲ့အမရှင်ရုပ်ရှင်ယုံကြီးများအားလုံးလည်းအကျေးဇူးတင်ပါတယ်။2023ခုနှစ်မတ်လမှာယုံတင်ပြသခွင့်ရရလို့ကျွန်တော်ဒီနေ့ဒီညမှာဒီဆုရတာဖြစ်ပါတယ်။ကျေးဇူးများရတင်ပါတယ်။ပြီးတော့ကျွန်တော်ဒီဇာတ်ကားနဲ့ပတ်သက်ပြီးတော့ကျွန်တော်အကယ်ဒမီလုပ်ငန်းရဲ့အဖြစ်နဲ့မြင်ကျင်ကြတဲ့ကျွန်တော်ပရိသတ်တယောက်အချင်းစီတိုင်းအောင်လည်းကျွန်တော်အရန်ဖြစ်တယ်လို့ပြောချင်ပါတယ်။နောက်ကျကျွန်တော်ကျေးဇူးတင်ရမယ့်ဖျောက်ရှိပါမယ်ဒီဇာကားကိုဇာညိုရင်တော့ကျွန်တော်ပါဇက်ကခေါ်ပေးတာကိုလိုက်ရင်းပေးခဲ့ကြတဲ့ရဲရဲနေစီတွေနဲ့ပန်ဒရာနေစီတွေကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်โอเค tonight is our night thank you ပြပေးကိုဒီညတော်တော်ကလေးရပါတယ်အခု February 9ရက်နေ့ဆိုရင်ပြပေးစောင်းနာတစ်နှစ်ပြည်ပါတယ်အခုမမြင်သွားဘူးပေါ့နော်အားလေးတခုတော့ it's hard
ဘူးပေါ့ကယ်ပြည့်စုံတဲ့ဒီချေကိုပါကယ်ပြရရဆယ်လို့ပြောခဲ့တဲ့အကြောင်းအရာတွေရှိတယ်ဟုတ်ပြီအဲ့လိုတော့မပြောပါဘူးဖေဖေလည်းကျွန်တော်အမြင်ချင်းခဲ့မှာပေါ့လေဒါမဲ့ तू အဲ့ဒါတခုတော့မမြင်သွားရဘူးပေါ့လှုပ်ရှင်တာတွေဆက်လှုပ်ပါပေါ့အရင်တုန်းကလည်းလှုပ်ရှင်တာတွေလှုပ်ခဲ့တယ်အခုလှုပ်ရှင်တာတွေလှုပ်ဖို့တော့ထပ်ပြီးတော့ mounting ပြီးလိုက်တယ်လို့ပေါ့ကျွန်တော်ကြားမှုတာတခုရှိတယ်ကျွန်တော်အရန်ကြိုက်တဲ့စကားတခုရှိတယ်လူတွေကအသက်ကြီးသွားလို့ရှိရင်တဲ့ဟိုကိုလှုပ်လိုက်မိတဲ့အရာတွေကမလှုပ်ဖြစ်လိုက်တဲ့အရာတွေကိုပို့ပြီးတော့နောင်တရတာကြတယ်တဲ့ကျွန်တော်အဲ့လိုနောင်တမျိုးပဲတော့မရခြင်းဟုတ်အဲ့တော့လှုပ်ရှင်တာတွေဆက်လှုပ်ပါဦးကျွန်တော်အလုပ်လုပ်တာကျွန်တော်ချစ်တဲ့သူတွေအတွက်အလုပ်လုပ်တာပါကျွန်တော်ဟိုအဲ့လိုမျိုးဟိုကြည့်မရတဲ့သူတွေကိုတော့လည်းဘာမှပြောရမှာမရှိပါဘူးကြည့်မရတဲ့သူကတော့ဘယ်လိုပါပဲပြောပြောကြည့်မရတာမရဘူးပဲအဲ့တော့မပြောတော့ပါဘူးကျေးဇူးများကြီးတင်ပါတယ်ကျွန်တော်ဟို Academy ရုပ်ထုနဲ့မြင်ကျင်ခဲ့ကြတဲ့ကျွန်တော်ပရိသတ်တယောက်ချင်းစီတိုင်းကိုကျွန်တော်အရန်ချစ်တယ်လို့ပြောချင်ပါတယ်